Facebook မှာ account တွေဖောက်ဖို့မလိုဘဲနဲ့အခုလက်ရှိသုံးနေတဲ့ account ဟောင်းအနေမှာကိုကြိုက်နေတတ်တဲ့နာမည်တစ်ခုခုကိုပြန်လည်ပြီးတော့လွယ်ကူချိန်နိုင်တဲ့နည်းလမ်းလေးတွေကိုမျှဝေပေးချင်ပါတယ်ပထမဆုံးမှာတော့ကိုယ့်ရဲ့ဖုန်းထဲမှာရှိတဲ့ Facebook app တွေကိုတစ်ချက်လောက်ဝင်လိုက်ပါမယ်ပြီးရင်တော့မြင်းချောင်းလေးတုံးချောင်းကိုတွားပါမယ်ပြီးရင်တော့ဒီအပေါ်မှာရှိတဲ့ setting လေးကိုတစ်ချက်ဝင်လိုက်ပါမယ်ပြီးရင်တော့ဒီနေရာမှာ see more in account center ကိုနှိပ်ပေးပါဒါမျိုးပေါ်လာရင်တော့ profile ကိုနှိပ်ပါပြီးရင်ဒါဒီနေရာမှာတော့ကိုကဒီ Facebook ကိုတွားမှာဖြစ်တဲ့အတွက်ဒီအပေါ်ဟာကိုတွားပါမယ်ပြီးရင်တော့ဒီ name ကိုတွားပါမယ်ပြီးတော့ပြီဆိုတော့ကိုပြောင်းလို့တဲ့နာမည်ကို first name last name change လိုက်မယ်เนาะကျွန်တော်ဒါဆိုရင်ကျွန်တော်ဒီနေရာမှာနာမည်လေးတစ်ချက်လောက် change လိုက်ပါမယ်ပြီးရင်တော့ဒီအောက်ကိုလည်းကျွန်တော်တို့ change လိုက်ပါမယ်ပြီးတော့ပြီဆိုရင်တော့ဒီအောက်မှာရှိတဲ့ review chain ကိုနှိပ်ပေးပါမယ်ပြီးတော့ရင်တော့ဒီအောက်က save chain ကိုထပ်ပြီးနှိပ်ပါမယ်ဒါဆိုရင်တော့ကျွန်တော်တို့ account chain တာနာမည် chain တာအောင်မြင်သွားပါပြီကျွန်တော်တို့တစ်ချက်ထပ်ပြီးတော့နောက်ဆုတ်ပေးလိုက်ပါပြီးရင်တော့ကိုယ့်ရဲ့ profile ကိုတစ်ချက်လောက်ဝင်ပေးလိုက်ပါဒီမှာဒါဆိုလို့ရှိရင်ကျွန်တော်တို့ပြောင်းလို့တဲ့နာမည်ကိုအခုလိုမျိုးပဲအချိန်ခဏလေးနဲ့ကျွန်တော်တို့တစ်ခါတည်းနာမည်လွယ်လွယ်ကူကူနဲ့ chain လို့ပြီးတော့ပါပြီဒီနည်းလမ်းတိုင်းပဲမစလို့လိုက်ပြီးတော့လုပ်လိုက်မယ်ဆိုရင်တော့ကိုchainချင်တဲ့နာမည်ကိုလွယ်လွယ်ကူကူနဲ့ chain လို့ရမှာပဲဖြစ်ပါတယ်ဟုတ်ကဲ့ပါ TV file နဲ့ပတ်သက်ပြီးတော့မိတ်ဆွေတို့အတွက်အကျိုးတူညာရတယ်ဆိုရင်တော့ video file ရဲ့ comment မှာ yes လို့ရေးပြီးအားပေးခဲ့ကြပါဦးကိုယ့်ရဲ့မိတ်ဆွေတွေထပ်မံပြီးတော့တည်ရှိတော့အောင်လဲ like and share ဖြင့်ပြန်လည်အများကြီးပေးခဲ့ကြပါဦးအားလုံးကိုကျေးဇူးတင်ပါတယ်